ဟုတ်ကဲ့ပါရှင်ကျမတို့ရဲ့လိုက်တမြမာပေးစကနေပြန်လဲကြိုဆိုလိုက်ပါတယ်ကတီဘယ်ရင်နဲ့အော်လန်ဒိုဘလွန်တို့ဤပထမကလေးမွေးဖွားဆိုတဲ့သတင်းကိုသင်ဆက်ပေးချင်ပါတယ် ဘယ်ပီအက်စ်ကေတစ်ဖတ်စ်ချိုင်းဒ်မင်းသားအော်လန်ဒိုဘလွန်နေစိတ်ဆက်ထားသူအစိုးကြကတီပယ်ရီတို့မှာပထမဦးဆုံးသမီးဦးလေးဖွားမြင်ပြီးဒေးစီဒက်ဘလွန်လို့သမီးပေးထားတယ်လို့လည်းသိရပါတယ်။အမီလီဒေးစီကပြီးခဲ့သောပုံတော်ဦးနေ့ကဖွားမြင်ခဲ့တယ်လို့လည်းသိရပါတယ်။အမီလီကိုချော့ချော့မော့မော့မွေးဖွားနိုင်ကနှစ်ဦးလုံးကပျော်ရွှင်မဆုံးဖြစ်နေကြပါတယ်။ ဖြစ်ပါတယ်။အော်လန်ဒိုမှာပထမအမျိုးသမီးမီရန်နာကောင်းနဲ့ရရှိသောဖလန်ဆိုသူကိုနှစ်သားကလေးတယောက်ရှိတာကြောင့်အော်လန်ဒိုအတွက်ကသမီးလေးကဒုတိယကလေးဖြစ်ပါတယ်။2019အလယ်ပိုင်းကသူမတို့ချစ်ခင်ကြီးမှာအဖို့တကလေးတွေဖြစ်ပေါ်ခဲ့သော်လည်းပြန်လည်ပေါင်းစည်းကဆေးဆက်ကြောင်းလမ်းကြီးကိုနှစ်ထောင်စကုတ်ခုနှစ်ကပြုလုပ်ခဲ့ကကိုဗစ်ကာလအချိန်ဖြစ်သာကြောင့် ကတီဘယ်ရီကလက်ရှိ UNICEF Goodwill Ambassador ဖြစ်တာကြောင့် UNICEF ကကတီဘယ်ရီနဲ့ Orlando Bloom တို့ကိုသမီးဦးလေးအတွက်ဂုဏ်ပြုကြောင်း၎င်းတို့၏တရားဝင်လူမှုကွန်ရက်စာမျက်နှာမှာကြေညာခဲ့တာကိုလည်းတွေ့ရပါတယ်။EU Online သတင်းဌာနမှသတင်းကိုအေဗာမဆီလီယံဘာရာပြန်ဆိုထားပြီးကျွန်မရှင်မိမိမှတင်ဆက်ထားခြင်းဖြစ်ပါတယ်ရှင်။ YouTube channel နဲ့ Facebook page လေးကိုလည်း like and subscribe ပြုလုပ်ပေးဖို့မမေ့ကြပါနဲ့နော်။